ကွန်ပျူတာနေပညာတွေဖွင့်ပြလာတဲ့ခေတ်ခဏန်းပေါင်းဆက်တော့မှမသုံးဘူးသေးတယ်ဒီကလည်းထဲကိုစမတ်ဖုန်းဆိုတဲ့ဟာရေရုပ်တက်တူတဲ့ထဲကိုရောက်လာဒီကတော့အားမှုဖြစ်တာပေါ့နော်တိတိကျကျဆွေးနွေးခဲ့တာမူဝါဒရဲ့အချက်မှတ်ခဲ့တာမရှိဘူးဆိုတော့ကျွန်တော်တွေ့ရတယ်ပေါ့နော်အင်းငါမဲမဲဆိုတာငါမဲမဲအားလုံးနဲ့ဆိုင်ပါတယ်ကျိုးနေစနစ်လိုပဲပြောပါအစင်းစင်ဖြစ်ရင်အစင်